အားလုံးဘုရားသခင်ကျေးဇူးတော်ကြောင့်ဒီနေ့ဒီနေရာလေးမှာလာပြီးတော့မတက်တည်ခံရတော့အခွင့်ကိုဘုရားရှင်ပေးတဲ့တို့ကြောင့်ဘုရားသခင်ရဲ့နာမတာရဲ့ဘုန်းကြီးပါစေ။ထွန်းမြောက်အခန်းကြီး20တဲကပြောထားတယ်မဟုတ်မှန်တော့အကြောင်းအရာကိုတက်တည်မခံနဲ့ဆိုတော့ဒီစကလုံးဒီအကြောင်းအရာကတော့မဟုတ်မှန်ရင်တက်တည်ခံလို့မဖြစ်ပါဘူး။ဒါကြောင့်မလို့ဒီနေ့ကျွန်တော်အသက်တာမှာဘုရားသခင်ကကျွန်တော်တို့သိချစ်ပါတယ်။တစ်ချိန်ကတော့ကျွန်တော်ကမယုံကြည်သူပါ၊ကရင်လူမျိုးမယုံကြည်သူပါ။ကျွန်တော်ရဲ့နာမည်အရင်ကနာမည်ကတော့ Sourcey Blue လို့ခေါ်တယ်။ Patri လို့လည်းခေါ်ပါတယ်။ကျွန်တော်ရဲ့အဖေနာမည်ဥမောင်စိန်၊အမေနာမည်ဒေါ်စီယိုဖြစ်ပါတယ်။ကျွန်တော်အဖေကတော့အရင်ကရဲဝန်ထမ်းတစ်ယောက်ပါ။ကျွန်တော်အဖေကရဲဝန်ထမ်းတစ်ယောက်ဖြစ်တယ်။ပြီးတော့မှကျွန်တော်ခရီးရန်ဖြစ်လာတဲ့အခါကျတော့အဖေနဲ့အမေနဲ့ကွဲသွားကြပါတယ်။အဲဒီမှာတိုင်ငင်တော့ကျွန်တော်ကအဖေရဲ့ဆန္ဒအဖေရဲ့ကိုယ်ခွယ်ရဲ့ဘာသာရပ်ကိုကျွန်တော်ကိုယ်ခွယ်ခဲ့ရပါတယ်ပြီးတော့မှအဖေဖြစ်စေခြင်းနဲ့တာယဟန်ဆိုတဲ့ယဟန်ပေါင်ထဲကိုသွတ်သွင်းတဲ့အခါမှာကျွန်တော်ယဟန်ဝတ်ခဲ့ပါတယ်ကျွန်တော်ရဲ့ဘွဲ့နာမှာဩနတာပါဏိတအရှင်သူရိယပါဘုရားသခင်ကျေးဇူးတော်ကိုတော့အဲ့ဒီအချိန်မှာနားမလည်ပါဘူးသို့တော်လည်းဒီအချိန်မှာတော့ဘုရားသခင်ကျေးဇူးတော်ကြောင့်ပြန်အသက်ရှင်ရသေးတယ်ပြန်လဲပြီးတော့မှသူ့ရဲ့အမှုတော်မြတ်ကိုပြန်ခိုင်းသေးတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ဒီနေရာလေးမှာလာပြီးတော့မှတက်တည်ခံရတော့အခွင့်ကိုဘုရားရှင်ပေးတော့ကြောင့်ဘုရားရှင်နာမတော်ရဲ့ဘုန်းကြီးပါစေကျွန်တော်ရဲ့အဖေဟာသူ့ရဲ့ကိုယ်ခွေတဲ့ဖခင်ကကနနာတိမသိတော့ကျွန်တော်မသိဘူးသို့တော်လည်းသူမပြောပြဘူးဒါပေမဲ့တာယဟန်ဝတ်စေခြင်းနဲ့ဆန္ဒရှိသောကြောင့်ကျွန်တော်ဝတ်ခဲ့ပါတယ်အထက်မြမပြည်မန္တလေးကျန်နေကင်ကျောင်းတိုက်မှာဆရာတော်ဦးစတိလာနဲ့သူ့ရဲ့ကျောင်းမှာကျွန်တော်တနည်းသူနဲ့အတူနေထိုင်ဖြတ်တန်းခဲ့ရပါတယ်အဲ့ဒီနောက်တော့သူကကားအက်ဆီဒင့်ဖြစ်ပြီးတော့မှဘဝတစ်ပါးပြန်လည်နှုံမှုခဲ့ပါတယ်သူကတော့တနည်းပဲမိပါတယ်အဲ့ဒီအချိန်မှာတော့ကျွန်တော်တဝါမြောက်ပေါ့အဲ့ဒီတဝါပြီးတဲ့အခါမှာတော့သူကကားအက်ဆီဒင့်နဲ့သူဒီဘဝတစ်ပါးပြန်လုံနိုင်ခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်6ဝါမြောက်မှာတော့တင်းငင်းတွေလိုက်ပြီးတော့မှတရားထိုင်ပါတယ်တရားထိုင်ရင်းနဲ့9ဝါမြောက်ဖြစ်လာတဲ့အခါကျတော့ဝေဒနာတွေခံစားရပါတယ်အသေးရောက်တော့ငှက်ဖြားနဲ့ခံစားရပြီးတော့မှဒီယောဂနဲ့ဆေးရုံတင်ခဲ့ပါတယ်အဖေကလည်းလာပြီးတော့မှကြည့်ရှုပြုစုပါတယ်သို့တော်လည်းရက်ပေါင်းလနဲ့ခြီလာတဲ့အခါမှာအဖေကမခံနိုင်တော့ဘူးအဖေလည်းမတက်နိုင်တော့ဘူးဆရာဝန်တွေလည်းလက်လျှော့ကုန်ပြီမရတော့ဘူးဆိုပြီးတော့မှပြောပါတယ်အဲ့ဒီအချိန်မှာဆရာဝန်တွေကပြောတဲ့စကားကြားပါတယ်เจ้าไหนเปลี่ยนขอซ้ําล่ะဒီมาပဲเปลี่ยนลุนอมูดาကိုสောက်มล่ะဆိုပြီးတော့มาပြောတဲ့အခါမှာအဖေကတော့เจ้าไหนကိုเปลี่ยนขอသွားပါတယ်ကျွန်တော်အဖေเปลี่ยนขอသွားတယ်ကျွန်တော်เนี่ยအတူအခြားသောတင်ငန်းဖုန်းကြီးတွေလည်းပါပါတယ်သို့တော်လဲအဲ့ဒီဖုန်းကြီးတွေကယခုအဲ့ဒီမှာဖုန်းကြီးမဝတ်တော့ဖုန်းကြီးတွေထွက်ကုန်ကြပြီကျွန်တော်ရဲ့အဖြစ်အပျက်ကိုသူတို့ယုံကြည်တာလားလက်ခံတာလားတော့မပြတ်တတ်ဘူးသို့တော်လည်းဒီဥစ္စာကတချို့တော်တော်များများကျွန်တော်ကိုဝေဖန်ပါတယ်လောက်ကြံပြောတာပြောခံပါတယ်ပြီးတော့မှသူများတက်တည်ခံချက်ကိုသူပြန်ခံတာဆိုပြီးတော့မှလည်းအပြောခံရပါတယ်အမျိုးမျိုးလည်းအပြောခံရပါတယ်1996မှာတော့အခွေထုတ်ဖြစ်ပါတယ်အခွေထုတ်တဲ့အခါမှာ96အခွေထုတ်ပြီးလို့မကြပါဘူးလပိုင်းကနေမှာပဲ1990ဇန်နဝါရီတည့်ရက်တလပိုင်းမှာပေါ့တလပိုင်း21ရက်နေ့မှာဒီအခွေနဲ့ပတ်သက်ပြီးတော့မှလာပြီးတော့မှဖမ်းကြပါတယ်အဲ့ဒီတော့ကတော့ကျွန်တော်တို့ဗိုလ်ချုပ်ခင်ညွန့်လက်ထက်ပေါ့ဘာပဲဖြစ်ဖြစ်ထောင်ထဲမှာလည်းကောင်းကောင်းတရားဟောရပါတယ်ထောင်ထဲမရောက်ခင်တော့ကောင်းကောင်းနှိပ်စက်ခံရပါတယ်ကောင်းကောင်းတော့နှိပ်စက်ခံရတယ်ပါးတွေလည်းဖဏတ်နဲ့ရိုက်တယ်တနတ်တင်နေလက်တဲ့ထုတယ်ခေါင်းပေါ်ကိုရေဆက်တင်လက်ချပါတယ်ဘုရားသခင်ကျေးဇူးတော်ကြောင့်ယနေ့ထက်တန်အောင်ဘာယောဂါမှမဖြစ်ပဲအသက်ရှင်ရသေးတယ်အဲ့ဒါနဲ့
คนงานพยายามมาสกาวพยายามเสมอส่วนจังได้กูพยายามยาวตาบีต้องเย่เลี้ยเราดูแต่ที่ยาวอะไรน่าไปเนาะจันโอบามาไม่ดีหรอบาบูอะไรเช่นมาจันโอเย่เวนีนันเตปอะไรนันเตก้าเอ็มดามาตายาลาปาเรลันเดลังกูตัวลูกชอบเขียนบาร์อะไรเลี้ยงสมารอเอเลี้ยงสมารอเอ็มดามาจีเจขนาดเลี้ยงกูเลี้ยงกางจีแต่ไม่เอเลี้ยงกางจีก็ลูเอ็นี่เด็กปงจันต้องน้องจีบาลูเย่ปงจันไปอะไรเทกูอุ่นตัวมีเดียเอเทอุ่นตัวมีดอไอเทมายาวดอไอยินซงสาธิบิดมาจายาดากาอันเนสะดุขะอันเนตะนายุปยามยันจาบิดมาจะเป็นกูอเลบูมาท่องเย่อหินนี่เดปกุติยาอหินนี่เดตุติยาอันเนสะดุขะอันเนตะอันเนสะดุขะอันเนตะเนไอชิมาจันนามาสีนี่เดลูซิเฟอร์ก็กำมือมาจูคนนั้นช่างสีบาร์เลยไอ้ลูซิเฟอร์ก็จันโอ้กูบาบิโอเลสุดว่าอะไรไม่ติดใจจีเด็ดชาวราพยากูไม่ยงลุทีกูลายาราไอ้ยินซงจันโอ้กูที่ได้ไม่พยาบาร์เลยนอร์คาทัศน์มีรามายิ่งไปมาดาวชาวเดนยาร์วินเน่ตุเล่เชจิตัดดีเตต้าเอซีสาดพิมโอนีบาร์เลยไอ้ที่ตัวเชมารอจีท่าบาร์เลยสาดันลีเย่บ่มาตีตีตรงเงี้ยตัวสุกรมาที่มาร้อจโนที่มาตีนี่ดาราร้อไอ้ลุงหัวเบาจโนตีนี่ดาที่มาการ้อเย่บ่มาตีตีตรงเงี้ยมันล่าสุดเลยน้อเย่ต่อมาตีตีตรงเงี้ยมันล่าสุดเลยสกัดลงกูต้องท้าไปแม่โอ้เงี้ยมีไอ้เท่ามาการ้อเย่บ่มาตีตีตรงเงี้ยตัวสุกรมายีท้าบาร์เลยไอ้เท่ามาร้อเยซูกูยงจีเรลูปาลามาปาลาร้อจโนมาตีบุแต่แม่ไอ้ชิมาร้อကျွန်တော်ကိုပြတဲ့စာရန်ကိုပဲကျွန်တော်ကပြောပြတာပါ။အဲအဲ့ဒီကနေပြီးတော့မှကျွန်တော်ကိုထက်ဆင်းတော့မှပြပါတယ်။ဒါရေလူလင်းမင်းပဲလို့ဖြစ်တာတုံး။အဲ့ဒါကတော့ကျွန်တော်ရဲ့ဆရာတော်ဂျန်နီကန်ဥစတီလာလူလာခွေးလာဆိုတဲ့အခွေးဟောနေတဲ့အတန်နဲ့တရားဟောနေပါတယ်။သူကိုယ်တိုင်လည်းငရဲမိအိမ်ထဲမှာအော်ဟစ်နေတယ်။အဲ့ဒါနဲ့ကျွန်တော်မေးတယ်သူကဘာဖြစ်လို့ဒီကိုလာရတရားဟောသိကောင်းတာကျွန်တော်ကပြောတယ်။အဲ့ဒါနဲ့သူကပြန်ပြောပါတယ်။ลูซิเฟอร์ก็เปลี่ยนပြောပါတယ်ကျွန်တော်လူစီဖာဆိုတာမသိပါဘူးကျွန်တော်သိတာကငရဲမင်းကျုပ်ပဲသိတာပါလူစီဖာဆိုတာကျွန်တော်ဒီနေ့အဲ့ဒီအချိန်အဲ့ဒီအခါတုန်းကဖြစ်မှသာလीလူစီဖာဆိုတာကျွန်တော်သိတာပါအဲ့ဒီလူစီဖာကကျွန်တော်ကိုပြောတယ်ဒါကယေရှုခရစ်တော်ကိုမယုံသောကြောင့်ဒီကိုလာရတယ်လို့ပြန်ဖြေပေးပါတယ်ကျွန်တော်ယေရှုခရစ်တော်ဆိုတာမသိပါဘူးကျွန်တော်အဲ့ဒီအချိန်တော့ကတော့ကျွန်တော်ဗုဒ္ဓဘာသာပါတကယ်ကိုယေရှုခရစ်တော်ဆိုတာလုံးဝမသိပါဘူးကျွန်တော်သိနေတာကတော့ကရင်ဖရားဒါမှမဟုတ်အင်္ဂလိပ်ဖရားလို့ပဲကျွန်တော်သိထားပါတယ်အဲ့ဒီဖရားကအမတန်မှအံ့ဩဖို့ကောင်းပါတယ်အဲ့ဒီကနေပြီးတော့မှနောက်တစ်ခါထပ်ဆင့်ပြပါတယ်တရားဟောဆရာတယောက်သူလဲငရဲမိအိမ်ထဲမှာရွတ်ဆိုနေတဲ့အချက်လေးကတော့ယေရှုကငါသည်လမ်းခိဖြစ်တမန်တော်လည်းဖြစ်အသက်လည်းဖြစ်ငါ့ကိုအမိမပြုတ်နဲ့အပေသူများခမဲတော်ထံသို့မရောက်ရဆိုပြီးတော့မှသူကရွဆုံနေပေမဲ့သူကိုယ်တိုင်ကငရဲမိအိမ်ထဲမှာဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်မြင်တယ်ဒါကဘယ်သူလဲဒါကခရိယန်တရားဟောဆရာဆိုပြီးတော့မှသူကကျွန်တော်ပြန်ပြောပါတယ်ဘာဖြစ်လို့ဒီထဲလာရလဲလို့ကျွန်တော်မေးတဲ့ခါမှာမိမ့်မနဲ့ဖောက်ပြန်တော့ကြောင်းဆိုပြီးတော့မှပြန်ဖြေပါတယ်အဲ့ဒီကနေပြီးတော့မှစုံကဝေအခန်းတွေကိုပြပါတယ်စုံကဝေတွေအမတန်မှအများပြလာပါတယ်အဲ့ဒီစုံကဝေတွေရှိတဲ့အခန်းကိုပြပြီးတော့မှအဲ့ဒီစုံတယောက်ဆုံးအဖွားကြီးတယောက်ကသူ့မျက်နှာလေးပုတ်လိုက်တာနဲ့အပြိုကညာလေးဖြစ်သွားပါတယ်။အဲ့ဒီအပြိုကညာလေးကနေပြီးတော့မှသူထပ်ပုတ်လိုက်တဲ့ခါမှာအသက်40နဲ့50ဝန်းကျင်အရွယ်ထပ်ပြန်ရောက်ပါတယ်။နောက်တစ်ချက်ပြန်ပုတ်တဲ့ခါမှာအသက်80ကျော်ဖြစ်လာပါတယ်။အဲ့ဒီအဖွားကြီးကတကယ်ပဲဆုံးပညာနဲ့ဖြတ်တန်းအသက်ရှင်လို့မှအဲ့ဆုံးပညာနဲ့ပဲသူဟာဘဝနှစ်ကုန်ချုပ်ခဲ့တယ်။ယေရှုကိုလည်းသူကမသိခဲ့ဘူး။အဲ့ဒီအချိန်မှာသူကအော်ဟစ်နေတယ်ယေရှုဖျားကယ်ပါယေရှုဖျားကယ်ပါယေရှုဖျားကယ်ပါဆိုတော့သူကအော်ပါတယ်အမတန်မှကြောက်စရာကောင်းတဲ့နေရာကြီးပါနောက်တစ်ခါထပ်ဆင်ပြီးတော့မှတီးသန့်အဲ့ဒါကတော့တီးသန့်အတွင်းဝင်းပိုက်ထဲကိုကျွန်တော်ကိုပြပါတယ်အဲ့ဒီအချိန်မှာကျွန်တော်လိုပဲတင်ငန်းဝတ်နေလူတွေအများကြီးပါပဲအော်ဟစ်နေကြတယ်သူတို့အော်ဟစ်နေကြတယ်သူတို့နေတဲ့အခန်းကတယောက်ကို၄ပြီပတ်လေပဲရှိပါတယ်
အဲ့ဒီလေးပြပတ်လေထဲမှာအမတန်းမှာအော်ဟစ်ညီးတွားပြီးတော့မှယေရှုကေပါလို့ပြောပါတယ်အဲ့ဒါကတော့ကျွန်တော်လိုပဲသင်ကန်းဝက်ကိုရင်နေဖုံးကြီးတွေပါအဲ့ဒါနဲ့ကျွန်တော်မေးတယ်ဒီလောက်များတာအရေးအတွက်ဘယ်လောက်ရှိလဲလို့ကျွန်တော်မေးတဲ့ခါမှာငါးကတိငါးသိန်း5000 9000 9000လို့ပြောပါတယ်ဒီစကားကအစင်လိုက်မဟုတ်တော့ကျွန်တော်လည်းနားမလည်ဘူးခေါင်းဆောင်တော့ငါးကတိငါးသိန်း5000ကသာရဖျားလက်ထက်9000 9000ကယေရှုခရစ်တော်လက်ထက်လို့သူပြန်ခွဲပြမှကျွန်တော်သိပါတယ်နမဆိုရင်ကျွန်တော်မသိဘူးသူတို့ဝင့်နေတဲ့သင်ငန်းတွေကိုတန်လုံးအကြီးကြီးပါဒီလောက်လောက်ရှိပါတယ်အဲ့ဒီတန်လုံးပေါ်ပြစ်တင်လိုက်တဲ့ခါမှာတန်လုံးကကွေးကြသွားပါတယ်ဖုံးကြီးဘလောက်များလဲအော်ဟစ်နေကြတယ်ယေရှုကိုမယုံလို့ဆိုပြီးတော့မှပြန်ပြောတယ်တစ်ဖက်ကလည်းသာရဖျားကိုမယုံလို့ဆိုပြီးတော့မှလည်းပြန်ပြောတယ်နောက်တစ်ခါထက်ဆင်းတော့မှအရက်တောက်တဲ့လူတွေရဲ့အခန်းအရက်တောက်တဲ့လူတွေအော်ဟစ်နေကြတယ်အရက်ပေးပါလို့အော်ဖို့နေနေသာသာယေရှုကယ်ပါလို့ပဲသူတို့အော်နေတယ်ဒီမှာကတော့အခုလူတွေတော်တော်များများပြောတယ်အိုးဒီမှာအရက်ကရှားရင်ငရဲအိုင်မှာပေါ်ပါတယ်ငရဲမှာပေါ်ပါတယ်လူတွေဘယ်လိုပဲပြောပြောငရဲမှာအိုင်မဟုတ်ပါဘူးငရဲမီးအိုင်လို့ခေါ်ပေမဲ့ရေမရှိပါဘူး၆တွေ့နေပါတယ်မီးတုံးမီးခဲပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမီးတုံးမီးခဲကလူမသေးဘူးအခုရှိနေတဲ့ဝိညာဉ်မသေးဘူးတငွဲ့ငွဲ့နဲ့လောင်နေတယ်အသားတွေလည်းပျော်ကြပါတယ်လောက်တွေလည်းတွေ့ပါတယ်အဲ့ဒီလောက်တွေတွေ့နေတဲ့လောက်တွေစားနေတဲ့ကြားတဲ့ကအသားတွေပြန်တက်ပါတယ်အမတန်မှကြောက်စရာကောင်းတဲ့ဒီနေရာဟာဘယ်သူသွားခြင်းမလဲကျွန်တော်ကိုယ်တိုင်တော့မသွားခြင်းမသွားခြင်းပေမဲ့ဆက်ပြပါတယ်နောက်တစ်ခါထက်ဆင်းပြီးတော့မှဖဲရိုက်ကြက်တိုက်တဲ့လူတွေရဲ့အခန်းအမတန်မှအော်ဟစ်ညီးတွားနေရပါတယ်သူတို့လည်းအော်ဟစ်ညီးတွားပြီးတော့မှသူတို့ဖြတ်တန်းအသက်ရှင်နေတဲ့အချိန်လုံးကငါတို့ယေရှုအကြောင်းကိုမသိလို့ယေရှုကိုမယုံမိတာဆိုပြီးတော့မှသူတို့အော်ဟစ်နေကြပါတယ်အမတန်မှရက်ဆက်တဲ့နေရာအမတန်မှကြေကွဲဝမ်းနည်းစရာကောင်းတဲ့နေရာအမတန်မှငိုကြွေးမြည်တမ်းနေရတဲ့နေရာဖြစ်ပါတယ်အဲ့ဒီနေရာလေးမှာဘယ်သူမှမသွားချင်ပါဘူးနောက်တစ်ခါထပ်ဆင်းပြီးတော့မှပြပါတယ်ဘာထပ်ပြလဲဆိုတော့လူအသက်တတ်တဲ့သူတွေလူအသက်တတ်တဲ့သူတွေအဲ့ထဲမှာထူးထူးခြားခြားမိန်းမတယောက်ခေါ်လာပြပါတယ်မိမတရားကိုခေါ်လာပြတယ်ကျန်တဲ့လူကတော့လူအသက်တက်တယ်ဆိုတော့တော်တော်များများသိတာဓာတ်နဲ့ထိုးတက်တာတော့ဒုံနဲ့ရိုက်တက်တာတော့ဒါတော့ပဲသိတယ်အဲ့ဒီမှာတော့ကျွန်တော်ကိုမိမတရားခေါ်လာပြီးတော့ပြတယ်အဲ့ဒီမိမကကိုဝင်ကြီးနဲ့အဲ့ဒီကိုဝင်နဲ့ကိုဖျက်ချလိုက်တဲ့အတွက်ကြောင့်လူအသက်တက်တယ်အဲ့ဒီမှာကိုဝင်ဖျက်ချတဲ့မိမတွေအများကြီးပဲလူအသက်တက်တဲ့ယောက်ျားမိမတွေအများကြီးပဲအော်ဟစ်နေကြရတယ်အမတန်မှကြောက်စရာကောင်းတဲ့ဒီနေရာကြီးကိုသွားကျင်သလားမတော်ကြရင်တော့ယေရှုရှိပါတယ်ဒါကြောင့်မလို့ဒီနေ့ဒါလေးကိုကျွန်တော်စဉ်းစားပြီးတော့မှဒီအကြောင်းလေးကိုကြားပြီးတဲ့သူတိုင်းယေရှုတကယ်ရှိတယ်ဆိုတာကိုတကယ်ယုံကြည်စေခြင်းနဲ့ယေရှုကဘယ်တော့မှမပြောင်းမလဲဘူးတကယ်ပဲအသက်ရှင်တယ်အဲ့ဒါနဲ့နောက်ဆုံးကျွန်တော်ကိုပြပါတယ်နောက်ဆုံးပြတဲ့အခန်းကတော့အမတန်မှယုံမုန်းစရာကောင်းတဲ့လူလိန်လူညာတွေရဲ့အကြောင်းတွေလူလိန်လူညာတွေရဲ့အသက်တာတွေလူများကိုလိန်ပြီးတော့မှလူများကိုညာပြီးတော့မှလူများပျက်စီးဥစ္စာတွေရရှိသွားတဲ့လူတွေအမတန်မှကြောက်ဖို့ကောင်းပါတယ်အဲ့ဒါနဲ့အဲ့ဒါတွေပြပြီးတဲ့ခါမှာကဲပထရီအုန်နတာပါဏိတစောစီဘလူးမင်းနေရာမင်းနာမည်ဒီမှာမရှိဘူးဒါကြောင့်မလို့မင်းကိုငါဒီလမ်းပြမယ်အဲ့ဒီလမ်းအတိုင်းသွားပါမင်းသွားရင်လူတယောက်မင်းကိုစီးကြုံမယ်လို့သူကပြောပါတယ်အဲ့ဒါနဲ့ကျွန်တော်ကိုလမ်းပြတဲ့အတိုင်းပဲကျွန်တော်သွားပါတယ်အဲ့ဒီအပေါက်ကထွက်တဲ့အချိန်မှာမီးထိုးနေတဲ့လူဂျိုတယောက်ကို၃ချောင်းစီနဲ့လူတွေကိုကျွန်တော်တွေ့ရပါတယ်။အဲ့ဒီလူတွေကမီးထိုးနေတယ်။ဘာလဲဒီကဝင်မလို့လားမဝင်မဝင်လို့ကျွန်တော်အတင်းမညင်းတာ။တအားကြောက်ဖို့ကောင်းတဲ့နေရာဖြစ်တော့ကျွန်တော်တအားပြန်ညင်းတယ်။ညင်းပြီးတဲ့အခါမှာသူကကျွန်တော်ကိုကဲအဲ့ဒီလမ်းတိုင်းမသွားဆိုပြီးတော့မှကျွန်တော်သွားခဲ့ပါတယ်။အဲ့လမ်းကိုတော်တော်ကြာကြာကြီးရှောက်ရပါတယ်။ရှောက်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 တော်တော်ကြာကြာရှောက်တဲ့အခါမှာချောင်းလေးတစ်ချောင်းစတင်တွေ့ပါတယ်အဲ့ချောင်းလေးချောင်းစတင်တွေ့တဲ့အခါမှာကျွန်တော်ဟောပကန်းကိုကူးတယ်ဟောပကန်းကလည်းလမ်းလေးပေါ်နေပါတယ်အဲ့ဒီလေပေါ်ကိုတက်သွားတဲ့အခါမှာလေကလည်းသူ့ဘာသူအလိုလိုပဲဟောပကန်းကိုကူးပေးပါတယ်ဘသူမှမပါဘဲနဲ့လေကကူးသွားပေးပါတယ်ဟောပကန်းတက်တဲ့အခါမှာဟောပကန်းကိုတက်တဲ့အခါမှာလမ်းလေးကတော့မဆိုးဘူးနည်းနည်းကြာကြာလေးရှောက်လာတဲ့အခါမှာလမ်းတွေကနည်းနည်းကျန်းလာတယ်ဘေးမှာဆူးတွေခြုံထည်တွေနဲ့ပြေဝနေတယ်
အနောက်ကိုပြန်လှည့်မယ်လို့တော့အကောင်လုံးခြုံတယ်ပြန်ပိတ်နေတယ်အဲ့လိုပြန်ပိတ်နေတဲ့အဲ့ဒီလမ်းကိုနာနာကျင်ကျင်နဲ့တွေးထွက်တန်ယုံနဲ့ရှောက်ခဲ့တယ်ရှောက်ခဲ့ပြီးတော့မှအဲ့ဒီလမ်းရဲ့အဆုံးမှာတော့လူတယောက်ကအဝတ်ဖြူစင်နဲ့ကျွန်တော်ကိုကြောခိုင်းနေပါတယ်သူကကျွန်တော်ကိုကြောခိုင်းပြီးတော့မှခေါ်ပါတယ်လားငါနောက်လိုက်ခဲ့အဲ့ဒါနဲ့ကျွန်တော်သူ့နောက်လိုက်ရင်းနဲ့ကျွန်တော်ကမေးပါတယ်ဦးလေးဦးလေးနာမည်ဘယ်သူလဲလို့ကျွန်တော်မေးတဲ့ခါမှာသူကပြန်ပြောပါတယ်ငါရဲ့နာမည်ကောင်းငင်တကားကိုတော့ကင်တော့ပေတယုလို့ပြောပါတယ်ပေတယုကိုကျွန်တော်မသိပါဘူးပေတယုဆိုတာကျွန်တော်လုံးဝမသိပါဘူးပေတယုဆိုတာခရစ်ယာန်ဖြစ်လာမှာပဲကျွန်တော်သိတာပါအဲ့ဒါနဲ့အဲ့ဒီပေတယုကကျွန်တော်ကိုခေါ်သွားတယ်ခေါ်သွားပြီးဟိုးပြပြလေးမှာလူတစုထိုင်နေတယ်တယောက်ကတော့ကျွန်တော်ကိုကြောခိုင်းနေတဲ့လူပေါ့ဒါမဲ့သူကဘာသူလည်းမသိဘူးစပင်ကရွှေအိုရောင်လေးနဲ့အမတန်မှစပင်တွေ့တာနဲ့ပင်အမတန်မှကြင်ညိုဖို့ကောင်းနေပြီအမတန်မှကြင်ညိုဖို့ကောင်းတဲ့တို့ကြောင့်ကျွန်တော်ရှောက်တယ်လိုက်သွားတယ်လိုက်ရင်လိုက်ရင်လိုက်ရင်နဲ့အနာရောက်တော့ပေတယုကပြောတယ်ကိုတော့ကျွန်တော်ခေါ်လာပြီအေးမင်းခေါ်လာတဲ့လူကသူ့အချိန်မတန်သေးဘူးလောကကိုပြန်ပြီးတော့မှတရားဟောရမယ်ငါပြန်စေလွတ်ပွဲလူဖြစ်ပါတယ်ဆိုပြီးမှကျွန်တော်ဘက်ကိုမျက်နှာလှည့်တဲ့အခါမှာယခုမိတ်ဆွေတို့အိမ်မှာချိတ်ထားတဲ့ပုံနေနဲ့တခြားစီပါပဲယေရှုရဲ့မျက်နှာပုံဒီလေးတောက်လေးဖြစ်ပါတယ်ပြုံးလိုက်တဲ့အခါမှာပချိုက်နှစ်ဖက်နှစ်ပါအမတန်မှကြင်ညိုဖို့ကောင်းတဲ့အသားကရှေဝါဝင်းနေတာပဲစပင်ကလည်းရွှေအိုရောင်ဖြစ်ပါတယ်အမတန်မှသာလှပတဲ့ဒီယေရှုကိုဒီနေ့ကျွန်တော်တို့ပြန်ပြီးတော့မှကိုးစားယုံကြည်ဖို့ဆိုတာမိတ်ဆွေတို့ကျွန်တော်တို့ဘက်မှာဖျားသခင်ကအလိုရှိပါတယ်ဝင်လေးပင်မတော့သူငတ်ထန်လာဆိုတော့ဒီနေ့ကျွန်တော်ရဲ့တက်တာမှာသူ့ထံကိုလာဖို့သူကလိုချင်ပါတယ်ဒါမှမဟုတ်ဒါလေးကိုကျွန်တော်ပြန်လို့ဆင်းကဲဟုတ်ပြီအဲ့ဒါနဲ့ခုနကမင်းခေါ်လာတဲ့လူကသူဒီမှာနာမည်မရှိဘူးတေဖို့လည်းအချိန်မတန်သေးဘူးသူ့ကိုမင်းပြန်ပို့ရမယ်အဲ့ဒီအချိန်မှာယေရှုကကျွန်တော်ပဲလှည့်ပြီးတော့မှမျက်စိကစိမ့်ပြလက်အသားကရွှေဝင်းဝါပြီးတော့မှစပင်ကရွှေအိုရောင်အမတန်မှကြီးညိုတက်ပယ်ဖို့ကောင်းသောကြောင့်ကျွန်တော်ကိုယ်တိုင်ပင်သူ့အရှိမပစစ်တုပ်ဒူးထောက်ပြီးတော့မှဥချခဲ့တဲ့အခါမှာသူကကျွန်တော်ခေါင်းပေါ်မှာလက်တင်တော့ငှက်သားမင်းလူလောကပြန်ရမယ်ပြန်ပြီးတဲ့အခါမှာပေတရုမင်းကိုပြန်ပို့လိမ့်မယ်ဒါပေမဲ့မင်းလုံးလောကကိုပြန်ရောက်သွားတဲ့ခါမှာပေါလုဆိုတဲ့နာမည်နဲ့မင်းကအကြောင်းသက်သေခံပါဆိုလို့ကျွန်တော်ပေါလုဖြစ်လာတာပါကျွန်တော်အရင်ကပေါလုမဟုတ်ပါဘူးဆော့စီဘလူးပါပထရီပါကျွန်တော်အမေနာမည်ဒေါ်စီယိုအဖေနာမည်ဥမောင်စိန်ပါအမေလည်းဆုံးပါပြီအဖေကတော့နောက်မင်းမနဲ့ရှိသေးတယ်လို့တော့အောက်မေ့တာပဲတခါမှပြန်မတွေ့ကြတော့ဘူးနောက်မင်းမယူပြီးတဲ့ကဒါမှမဟုတ်ကျွန်တော်ကတော့ဖျားသခင်ကျေးဇူးတော်ကြောင့်ပထမ96 95မှာအိမ်အောင်ကြခဲ့ပါတယ်အိမ်အောင်ကြပြီးတော့မှမိမဆုံးတာအခုဆို10နှစ်ရှိသွားပါပြီခလေးတယောက်မှမရှိပါဘူးခလေးကမရှိဘူးပြောရင်လေမို့တာပါမယ်မွေးတယ်အသက်မပါဘူးမွေးလာတယ်အသေးလေးပေါ့လေအဲဆိုတော့မေလည်းမရှိတော့ဘူးသူရဲ့မိမလည်းမရှိတော့ဘူးညီတယောက်ပါပြီးခဲ့တဲ့3-4နှစ်လောက်ကထပ်ဆင်းပြီးတော့မှဆုံးပါတယ်ကျွန်တော်ညီကတော့အရက်နဲ့ပဲသေပါတယ်အရက်တောက်ပြီးတော့ပဲတည်သွားပါတယ်ကျွန်တော်ညီခရစ်တော်ကိုတော့ယုံကြည်လက်ခံသွားတယ်သို့တော့အရက်ကိုတော့သူမဖြတ်နိုင်ဘူးဘာကြောင့်လဲဆိုတော့သူတာချီလိုက်မှအလုတ်သွားလုတ်တဲ့ခါမှာတာချီလိုက်ကအဲ့ဒီကနေအရက်ဆွဲလာတယ်အဲ့ဒီကနေပြီးတော့မှသူအရက်ဆွဲလာပြီးတော့မှဖျားသခင်ကျေးဇူးတော်ကြောင့်ခေါ်တော်မူခြင်းခံရတယ်ပထမတစ်ချိန်ကျွန်တော် 1999 မှာအဖမ်းခံရတယ် 99 လပိုင်းတရက်နေမှာကျွန်တော်ပြန်ပြီးတော့မှလွတ်လာပါတယ်အဲ့ဒီမလွတ်ခင်တဲ့ကိုကကျွန်တော်ရှုတောင်းပါတယ်ထောင်ထဲမှာဖျားသခင်ကျွန်တော်ထောင်ကဘယ်တော့လွတ်မလဲအဲ့ဒီမတိုင်ခင်ကျွန်တော်ကရှုတောင်းတယ်အဖန်ခံတဲ့အချိန်မှာဖျားသခင်ကျွန်တော်ကိုတော့တက်တည်ခံခိုင်းလို့ကျွန်တော်တက်တည်ခံတယ်ကျွန်တော်ထောင်ဘယ်လောက်ကြမလဲလို့ကျွန်တော်မေးတဲ့ခါမှာသူကကျွန်တော်ကိုပြောပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကိုယုံမထုတ်သေးပါဘူးငါသားမင်းကိုသူတို့3နှစ်ထောင်ချလိုက်မယ်တကယ်လည်းအမိတ်ချတဲ့နေ့မှာ3နှစ်တကယ်ကြာခဲ့ပါတယ်။ဘုရားသခင်ကတကယ်ပဲဂတိတည်တဲ့ဘုရားဖြစ်တယ်။အဲ့ဒါနဲ့ကျွန်တော်ဆူတောင်းတယ်တနှစ်မြောက်တော့ဆယ်လာပိုင်းတည်းမှာပဲကျွန်တော်ဘေးရှင်တစ်ခုရပါတယ်။ရှစ်နှစ်ခါဒီလိုအချိန်မဲလွတ်မယ်ဆိုတော့မှဘုရားသခင်ကဘေးရှင်ပေးပါတယ်။ပေးတဲ့အတိုင်းပဲတကယ်ပဲကျွန်တော်ဟာအဲ့ဒီနေရာတောက်ကြနေလဲဖြစ်တယ်။ရက်တော့ကျွန်တော်အဲ့ဒီရက်တော့မမှတ်မိဘူးဒါပေမဲ့ထောင်ကပြန်လွတ်လာတဲ့ရက်ကတော့ဆယ်လာပိုင်းတည့်ရက်နေဖြစ်ပါတယ်1999
ဆယ်လာမတည့်ရနေ့ဖြစ်ပါတယ်အဲ့ဒီကနေပြီးတော့မှ2000ခုမှထပ်ဆင်လာဒုတိယတစ်ချိန်အဖန်ခံရပါတယ်ဘုရားသခင်ကျေးဇူးတော်ကြောင့်2000ခုမှတော့လွတ်လွတ်လပ်လပ်တရားဟောရပါတယ်ထောင်ထဲမှာများစွာလဲလူတွေပြောင်းလဲကြပါတယ်ဒါကြောင့်မလို့ဘုရားသခင်အင်မတန်မှကောင်းမြတ်တယ်အဲ့ဒီအချိန်မှာဒုတိယတစ်ချိန်ခေါ်ပြီးတော့မှပြန်ဖိတ်လို့ကျွန်တော်သွားတရားဟောတဲ့အခါမှာအဲ့ဒီမှာဒီတေရွာပြန်အကြောင်းပဲတက်တည်ခံရင်းနဲ့ဘေးနားကဘုန်းကြီးကျောင်းကမကျေနပ်လို့တိုင်ပါတယ်တိုင်တဲ့အတွက်ကြောင့်ကျွန်တော်အဖမ်းခံရပါတယ်အဲ့ဒါကတော့အိမ်မဲမြွနယ်ဖြစ်ပါတယ်အိမ်မဲမြွနယ်အဖမ်းခံရတဲ့အိမ်မဲရေစကန်မှာကျွန်တော်အိမ်မဲရေစကန်တီးခွင်တရက်ကုန်အဲ့ဒီရေအချုပ်မှာကျွန်တော်တညနှညလောက်အိပ်ရပါတယ်ပြီးတဲ့ခါမှာအိမ်မဲရေစကန်ကိုပို့ပါတယ်ပြီးတဲ့ခါမှာအိမ်မဲတရားရုံးကပဲအမိတ်ချပြီးတော့မှ3နှစ်ပါပဲဒါလဲ3နှစ်အမိတ်ချပြီးတဲ့ခါမှာဘုရားသခင်ကျေးဇူးတော်ကြောင့်โอเคညကပြုတ်သွားတယ်အဲ့ဒီညမှာပဲလွတ်ငင်းချမ်းသာပေးလို့ကျွန်တော်ပြန်ပြီးတော့မှလွတ်လာပါတယ်ဘုရားသခင်ကျေးဇူးတော်တက်တက်ဖြစ်ပါတယ်ဒါမလို့ဒီနေ့ယေရှုအကြောင်းကိုကျွန်တော်ဘယ်နေရာမှာပဲရောက်ရောက်ဘယ်နေရာမှာပဲရှိရှိကျွန်တော်မပြောဘဲနဲ့တော့မနေနိုင်ဘူးအခုတော့ကျွန်တော်ပရဟိတလည်းလုပ်နေပါတယ်သွေးပရဟိတပါဝင်ကူညီညင်နေဆိုရင်လည်းပါဝင်ကြပါအခုထက်တိတော့ကိုယ်ပိုင်အိမ်မရှိပါဘူးဒါပဲဘုရားသခင်ကျေးဇူးတော်ကြောင့်အိမ်ငန်းနဲ့လည်းမနေခဲ့ရပါဘူးဘုရားသခင်ကျေးဇူးတော်ကြောင့်အိမ်ကိုယ်ပိုင်အိမ်မရှိပေမဲ့အိမ်ငန်းနဲ့လည်းမနေရဘူးဘုရားသခင်ရဲ့အလုတ်ကိုအမြဲတမ်းလုပ်နေရတယ်ဘုရားသခင်အလုတ်ကိုအမြဲတမ်းလုပ်နေရသလိုနာယေးလည်းကျွန်တော်တစ်ဖက်ကင်ထားပါတယ်နာယေးပရဟိတသွေးပရဟိတဆိုတော့မှကျွန်တော်နှစ်ခုကင်ထားပါတယ်တွဲလောက်တာကတော့ KBC အသင်းတော်နဲ့တွဲလောက်ပါတယ်အင်းစိန်ယူရီယာစီဖះကြောင်လို့လဲလူတွေအများဆုံးသိကြပါတယ်အဲ့ဒီပရဟိတကျွန်တော်တို့အဖွဲ့တွေအဲ့ဒီမှာရှိပါတယ်ကျွန်တော်တို့အဖွဲ့တွေမှာဟိုအေယာကွန်ခေါင်းပေါ့အေယာကွန်ခေါင်းနှလုံးရှိပါတယ်ကားတော့မရှိသေးပါဘူးဒါပေမဲ့လဲကျွန်တော်တို့အဖွဲ့လေးတွေကအမတန်မှစီယုံကြပါတယ်တွားမဟေးဆိုရင်အဲ့ဒီတယောက်ယောက်ကကားထုတ်လာပြီးတော့မှသူတို့ကားနဲ့သူတို့လိုက်ပို့တာပဲအဲ့ဒီခိုးပေါက်ကိုပေါ့အဲ့ဒီအေယာကွန်ခေါင်းကိုပေါ့ဒါပဲဘာပဲဖြစ်ဖြစ်လေဘုရားသခင်ဟာအမတန်မှကောင်းမြတ်ပါတယ်ဒါမှမဟုတ်ဒီနေ့ကျွန်တော်အသက်တာမှာဤလောကကြီးထဲမှာအသက်ရှင်နေထိုင်တဲ့ခါမှာဘုရားသခင်ကသူ့ရဲ့အလုတ်ကိုလှုပ်စေခြင်းနဲ့ကဲဟုတ်ပြီအဲ့ဒီကနေပြီးတော့မှကဲပေတရုမင်းသူ့ကိုပြန်ပို့လိုက်ဆိုတော့ကျွန်တော်ကိုပေတရုကပြန်ပို့ပါတယ်အဲ့လိုပြန်ပို့တဲ့အချိန်မှာတွားတော့ကတော့အကြာကြီးရှောက်ရတဲ့လမ်းဟာပြန်လာတာခဏလေးပဲအဲ့ဒီအချိန်မှာကျွန်တော်ကိုမီးရှို့တကြို့ပို့15မိနစ်အတွင်းလောက်ပဲကြံတော့တယ်15မိနစ်လောက်တာကျွန်တော်နှောက်ကြသွားရင်ကျွန်တော်မိသကြိုပြီးသားဖြစ်မှာပါအဲ့ဒီအချိန်မှာနောက်ဆုံးခွင့်ပြုနောက်ဆုံးဖွင့်ကြည့်တဲ့အချိန်ပေါ့ကျွန်တော်ညီအရက်သမားခလိထူးကလည်းဖွင့်ကြည့်ပါတယ်အဲ့ဒီအချိန်မှာနောက်ဆုံးကြည့်တဲ့အချိန်ကျွန်တော်ညီအရက်သမားခလိထူးကကြည့်တာပါကျွန်တော်ညီအရက်သမားခလိထူးကကျွန်တော်ကိုကြည့်တော့အဲ့ဒါနဲ့ကျွန်တော်လှုပ်လာတယ်ဆိုတော့လှုပ်လာပြီလှုပ်လာပြီဆိုတော့သူကအော်တဲ့အခါမှာအားလုံးကလာကြည့်ပြီးတော့မှထွက်ပြေးကြပါတယ်တချို့ကလည်းဒုတ်ဆွဲဓာဆွဲနဲ့တတ်မဲ့ဖြတ်မဲ့အဖေကတော့ရဲအရာရှိတယောက်ဖြစ်တော့ကြောက်အဖေကပြောတဲ့စကားကြောက်သူတို့ကကျွန်တော်ကိုမတတ်ပဲနဲ့အဖေကကျွန်တော်ကိုခေါင်းထဲကနေပြီးတော့ဆွဲထုတ်ဂျန်တဲ့လူတွေကိုလည်းခေါ်ပြီးတော့ဆွဲထုတ်ဂျန်တဲ့လူတွေကတော့ခက်ကြောက်ကြောက်လက်လက်နဲ့ပဲဆွဲထုတ်ပါတယ်အဲဒီကနေပြီးတော့မှဆွတ်တော့ပြီးတော့မှကြောင်းတိုက်ပြန်ရောက်သွားတဲ့ခါမှာတိတ်ခါပုံမချသေးပါဘူးဘုံကြီးဘဝနဲ့ပဲရှိပါသေးတယ်အဲ့ဒီယဟန်ဘဝနဲ့ပဲရှိသေးတဲ့အချိန်မှာစကားအနေပါတယ်အဲ့ဒီစကားအနေတဲ့ကျွန်တော်ဆုတောင်းပါတယ်စကားပြန်တက်ချင်လို့ဇပင်းရှိရှိနဲ့ဖေယားကျွန်တော်ကိုတုံးညင်စကားပြန်တက်ခွင့်ပေးပါလို့တောင်းတဲ့ခါမှာတလအကြမှာတော့စကားပြန်ပြောတက်လာပါတယ်ဘုရားသခင်ကျေးဇူးတော်တက်တက်ဖြစ်ပါတယ်ဘုရားသခင်ကျေးဇူးတော်ကြောင့်စကားပြန်တက်လာပြီးတော့မှဒီအကြောင်းကိုကျွန်တော်တက်တက်ခံတယ်တက်တက်ခံတဲ့အခါမှာတားကြပါတယ်မခံပါနဲ့အဲ့ဒီအချိန်မှာကျွန်တော်ကတိတ်ခါပုတ်ချပေးပါလို့ကျွန်တော်ပြောပြီးတော့မှတိတ်ခါပုတ်ချပြီးတော့ကျွန်တော်ကိုအဖေနဲ့အမေနဲ့မန္တလေးကနေပြီးတော့မှရန်ကုန်သို့ပြန်ခေါ်လာပြီးတော့မှအိမ်မှာကျွန်တော်တို့အတူတူကနေပါတယ်အဖေကိုကျွန်တော်တရားဟောလွှင်းလို့အဖေကအိမ်ပေါ်ကနှင်ချခဲ့ပါတယ်ကျွန်တော်အရင်ဆုံးအိမ်ပေါ်ကအရင်ဆုံးကျွန်တော်တယောက်တည်းအိမ်ဘောကဆင်းပေးရပါတယ်နောက်တော့အမေတို့ညီတွေညီမတွေယုံလာပါတယ်ယုံလာတဲ့အခါမှာအဖေကအိမ်ဘောကဆင်းသွားတာနောက်မင်းမယူပါတယ်က
အမေကလည်းလိုင်းငန်းဖြစ်တဲ့ကြောင့်တတ်မှတ်ချက်ရှိတဲ့အတိုင်းပဲသူတို့လည်းအိမ်မော်ကဆင်းရပါတယ်အတော်မြောက်ကလာနေရကွဲအတော်တို့အိမ်မှာသွားနေပါတယ်အဲ့ဒီမှာနေပြီးတော့မှကျွန်တော်ယေရှုအကြောင်းကိုလေ့လာစီဘူးရှာဖွေသင်တန်းနေလျှောက်တဲ့တည်တည်ချာချာသိလာတဲ့အခါကျမှကျွန်တော်ထပ်ဆင်းပြီးတော့မှခရစ်တော်အကြောင်းကိုဝင်ငါပါတယ်ပြောဆိုပါတယ်ဒါမှကျွန်တော်ဒီအကြောင်းကိုတက်တဲ့မခံရဲပါဘူးခင်ဗျကျွန်တော်တက်တဲ့မခံရဲဘူးကျွန်တော်ကြောက်တယ်အဖန်ခံရမှာကြောက်တယ်ပြီးတဲ့အခါမှာလူတွေအမျိုးမျိုးဝေဖန်ခံရမှာလဲကျွန်တော်ကြောက်တယ်ကြောက်တဲ့ကျွန်တော်မပြောရဲဘူးတညမှာကျွန်တော်ဆူတောင်းတယ်ကျွန်တော်ဆူတောင်းတဲ့အခါမှာယေရှုကပြောတယ်မင်းမပြောရင်မင်းအသက်ငါနှုတ်မယ်ဆိုလို့အဲ့ဒီကနေပြီးတော့ကျွန်တော်95ကုန်ငန်းလေးလောက်မှာကျွန်တော်စတင်ပြီးတော့မှပြောပါတယ်96မှာတော့အခွေထုတ်ပြပါတယ်တိတ်ခွေလေးနဲ့ပေါ့အဲတိတ်ခွေလေးနဲ့ပဲအဖန်ခံရပါတယ်ဘာပဲဖြစ်ဖြစ်ဘုရားသခင်ကလည်းကျေးဇူးတင်တယ်အဖန်ခံရလို့လည်းထောင်တဲ့ထောင်ရဲ့အကြောင်းသိရတယ်အဖန်ခံရလို့လည်းထောင်တဲ့ကဘယ်လိုကြွေးလဲဘယ်လိုနှိပ်ဆက်လဲဘယ်လိုနေရလဲဆိုတာလည်းသိပါတယ်ဒါပေမဲ့ဘုရားသခင်ကျေးဇူးတော်ကြောင့်ထောင်ထဲမှာကောင်းကောင်းနေခဲ့ရတယ်ထောင်ထဲမှာနိုင်ငံရေးသားတွေနဲ့တဖွဲ့တည်းနေခဲ့ရပါတယ်ဘုရားသခင်ကျေးဇူးတော်တက်တက်ပဲနိုင်ငံရေးသမားတွေကဟေးဒီအသားမကြိုက်ဘူးပြန်လဲပဲဆိုတော့သူတို့ပြန်လှုပ်ပေးရတယ်အဲ့ဒီထဲမှာကျွန်တော်လည်းရောရောင်ပါတာပေါ့ဘာပဲဖြစ်ဖြစ်ဘုရားသခင်ကျေးဇူးတော်တက်တက်ပါပဲနော်ဒီနေ့ကျွန်တော်အသက်တာမှာဒါလေးကိုကျွန်တော်စဉ်းစားတဲ့ခါမှာဘုရားသခင်တကယ်ပဲကောင်းမြတ်တယ်ဒုတိယတစ်ကြိမ်အဲပထမတစ်ကြိမ်ပဲကျွန်တော်တောင်ကူထောင်မှာအင်းစင်ကနေပြီးတော့မှကျွန်တော်တို့တောင်ကူထောင်ပြောင်းလိုက်တယ်ပြောင်းလိုက်တဲ့အချိန်မှာကျွန်တော်ဆူတောင်းတယ်ဆူတောင်းရင်းနဲ့နံရပေါ်မှာစလုံးသုံးလုံးရေးပြီးတော့မှအပေါ်မှာစာတန်းလေးတကန်းထိုးပါတယ်အဲ့ဒီစလုံးသုံးလုံးကတော့ခုနှစ်သုံးလုံးဖြစ်ပါတယ်အပေါ်မှာတော့ငါလာတော့မြည်တဲ့အောက်မှာတော့21ရာစုလို့ရေးထားပါတယ်ဒီနေ့21ရာစုရောက်ပြီယေရှုလာဖို့အမတန်နီးပြီတရာစုကနှစ်တစ်နှစ်နှစ်တရာလားဘယ်လောက်လဲတော့မပြတ်တော့ဘူးဒါမဲ့ဒီ21ရာစုတဲ့မှာယေရှုလာမယ်အဲ့ဒီကနေပြီးတော့ယေရှုကနောက်တညကျတော့ကျွန်တော်ကိုထတ်ဆင်းတော့မှဘေးရှင်ပေးပြန်တယ်ငါသာမင်းရဲ့နာမည်မာတုရပေါလုလို့ထပ်ဆင့်ပြောပြန်တယ်။ဘုရားသခင်အမတန်မှကောင်းမြတ်ပါတယ်။ဘာမှမဟုတ်တဲ့ကျွန်တော်ဘာမှမဟုတ်တဲ့ကျွန်တော်ကိုဘုရားသခင်ကမာတုရဘွယ်လဲချင်းမြင့်တယ်။မာတုရနေရာမှာလဲသူကတုံးတယ်မာတုရနေရာမှာလဲသူကထားတယ်။အမတန်မှချစ်ဖို့ကောင်းတဲ့ယေရှုဘုရားပါ။ဒီနေ့ထိတတိုင်အောင်သူ့ဘက်မှာကျွန်တော်တို့ယက်တည်ဖို့ဒီနေ့ထိတတိုင်အောင်သူ့ဘက်မှာကျွန်တော်တို့အသက်ရှင်ဖို့သူအလိုရှိပါတယ်။အဲ့တော့ဒီနေ့ကျွန်တော်ဒါလေးကိုစဉ်းစားပြီးတော့မှတကယ်ပဲအကောင်ဆုံးအသက်ရှင်လျှောက်လမ်းမစဉ်တကယ်ပဲဘုရားသခင်ကကောင်းမြတ်ကြောင်းသိရှိလာလိမ့်မယ်ယေရှုဖခင်ဟာအမတန်မှကောင်းမြတ်ပါတယ်ဒါမှမဟုတ်ဒီနေ့ဒါလေးကိုစဉ်းစားတဲ့အခါမှာတကယ်ပဲယေရှုကိုယုံကြည်လက်ခံခြင်းရင်ခေါ်လိုက်ပါယေရှုဖခင်လို့သာခေါ်လိုက်ပါအံ့ဩပွေတက်တည်ထူပါလိမ့်မယ်ကျွန်တော်ဆိုရင်ခုနကပြောပြပါတယ်အိမ်မရှိဘူးအိမ်ငှားနဲ့ကျွန်တော်မနေရဘူးဘုရားသခင်ဟာအမတန်မှကောင်းမြတ်ပါတယ်တရက်မှလည်းထမင်းမငတ်ပါဘူးကျွန်တော်ငငယ်တော့မှထမင်းငတ်သေးတယ်ဒီနေ့ယေရှုကိုစတင်ယုံကြည်လာပြီးတဲ့နောက်တရက်မှထမင်းမငတ်ဘူးတနက်မှလည်းမငတ်ဘူးအချိန်လေးလွဲလာတော့ရှိရင်ရှိမယ်တရက်မှမငတ်ဘူးဘုရားသခင်ကပိုကောင်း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 ကြွေးတယ်ကောင်းတဲ့ကောင်းအောင်ကြွေးတယ်ဒါမှမဟုတ်ဒါလေးကိုကျွန်တော်စဉ်းစားတဲ့အခါမှာဒီယေရှုဘုရားကကျွန်တော်ကိုထာဝရအသက်ပေးတယ်လို့ဒီနေ့ဒီခွေလေးကိုဒီအကြောင်းလေးကိုကြာသွားတိသွားတဲ့လူကိုလည်းထာဝရအသက်ရစေခြင်းနဲ့ယေရှုကငတ်ထံလာပါငတ်ချမ်းသာပေးမယ်။ဗျာဒိအခန်းကြီး3အခန်းငယ်20မှာငါသည်တကားရှိမှာခောက်လျက်နေတယ်အချင်းသူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့တကယ်ပဲတကားဖွင့်ပြီးတော့မှလာမယ်ဆိုရင်ယေရှုကခေါ်လျက်ရှိပါတယ်။အဲ့တော့ခုနကပေတရုနဲ့ကျွန်တော်ရှောက်တာ။ပေတရုနဲ့ကျွန်တော်ရှောက်နေတဲ့အချိန်မှာတခြင်းလေးကြံ့ရကြားရပါတယ်။ဂါတိုင်းလန်းဖြေသာအိမ်တို့ပြန်ရောက်နိုင်သည်ဒီပြင်အချာလမ်းမရှိရွှေမျိုးတော်တကားရှူမြင့်စိမ့်တော်ငါကိုတော်သည်အိမ်ဝမှာဆောက်ရှာဒီတခြင်းကြားစိတ်ထဲမှာတအားပျော်တယ်ဘာတခြင်းမှလည်းမသိဘူးဒါမဲ့ခရိယံဖြစ်လာမှဒီတခြင်းရတာပါခရိယံမဖြစ်ခင်တော့လုံးဝဒီတခြင်းကိုကျွန်တော်မရပါဘူးခရိယံဖြစ်လာမှရတာပါအမတန်မှအံ့ဩဖို့ကောင်းတဲ့တခြင်းကားတိုင်းလမ်းကြောက်သားလင်ကောင်းငင်နေငယ်ရောက်တယ်အဲ့တော့ယေရှုခရစ်တော်ကိုယ်တိုင်ပင်ပြထားတဲ့ရွှေအိမ်ကြီးကယူဇနာ120ရှိတယ်အမတန်မှလှပတဲ့ရွှေအိမ်ကြီးဖြစ်ပါတယ်အဲ့ဒီရွှေအိမ်ကို
မိတ်ဆွေတို့ချင်းရင်ယေရှုကခေါ်နေပါတယ်ငါထင်လားငါချမ်းသာပေးမယ်ဗျာဒိတ်ကျမ်းခန်းကြီး22နှစ်ငယ်နှစ်မှာမြို့လမ်းမအလယ်၌ကောင်မြင့်နှစ်ဖက်၌လကောင်အသက်ပင်ရှိထိုအသက်ပင်သည်အသီး12မျိုးကိုတီးစီတိုက်ထိုအသီးသည်လည်းလူအမျိုးမျိုးတို့စားเสียဖို့ဖြစ်၏အရွက်သည်လည်းလူအမျိုးမျိုးအနာရောဂါညင်းเสียဖို့ဖြစ်၏ဆိုတော့ပြောထားတယ်ဆိုတော့ဒီနေ့ကောင်းကင်နိုင်ငံရောက်တဲ့အခါမှာစားเสียရှိပါတယ်ဒီနေ့လောကကြီးထဲမှာလူတွေစားသလိုကောင်းကင်နိုင်ငံမှာရောက်တဲ့အခါမှာလည်းစားเสียရှိပါတယ်အသက်ပင်ရဲ့အသီးကိုအာဒံနဲ့ဧဝတော့မစားဘူးတဲ့အသက်ပင်ရဲ့အသီးကိုယေရှုကိုယုံသောအဖြစ်ပြန်ပြီးတော့မှစားရမယ်ဆိုတာကိုပေးအားပေးခြင်းနဲ့ဒါမှမဟုတ်ဒီနေ့ဒီသက်သေခံအကြောင်းလေးကိုကြားတဲ့အခါမှာတကယ်ပဲအာဟောဖို့ကောင်းတဲ့ယေရှုဖရာကောင်းပါတယ်တောင်ငူထောင်ကိုရောက်တဲ့အခါမှာပထမဆုံးစားရောက်တာနဲ့ထောင်ပိုင်ကကျွန်တော်ကိုစောင်းနဲ့အုပ်ပြီးတော့မှအခန်းခေါ်သွားပါတယ်အခန်းခေါ်ရတော့တောက်ဆောက်ကျွန်တော်ကိုရိုက်သွားပါတယ်ဖျားသခင်ဂျေဆုတော်ကြောင့်ဘာမှမဖြစ်ဘူးအာမျက်စိလေးတော့နည်းနည်းထိပြီမဲ့အခုတည်းဒီမျက်စိကဘာမှမဖြစ်ဘူးဒီတိုင်းမျက်မှန်မှာပါလဲစာဖတ်လို့ရပါတယ်ဖျားသခင်ဂျေဆုတော်တက်တက်ပါဒါမလို့ဒါလေးကိုကျွန်တော်စဉ်းစားတဲ့ခမဖျားသခင်ကျွန်တော်တို့သိချစ်တယ်အဲ့ဒီချစ်တဲ့ဖျားသခင်ကိုဒီနေ့မိတ်ဆွေယုံကြည်လက်ခံမဆွေတကယ်ပဲကောင်းမြတ်ပါတယ်ဒုတိယတစ်ချိန်ထပ်ပြီးတော့မှဖန်ခံတဲ့ခမ2000ခု2001 6လပိုင်းလဲရောက်ရောအဲ့ဒါကတော့မြောင်းမြထောင်မှာဖြစ်ပါတယ်ကိုလာပိုင်းလဲရောက်ရောထောင်ဆူတာထောင်တရဲ6တဲဆိုတော့မှအဲ့ဒီမှာထောင်ဆူလို့ကျွန်တော်တို့အဖွဲ့တွေထောင်ပြောင်းခဲ့ရပါတယ်အဲ့ဒီအချိန်မှာအင်းစိန်ထောင်မှာတညဝင်အိတ်ရပါတယ်အဲ့ဒီတညဝင်အိတ်တဲ့အချိန်မှာထောင်ကအင်းစိန်ထောင်လဲရောက်ရောဝန်ထမ်းတွေကပြောတယ်ခေါင်းမမော့နဲ့ခေါင်းမပြူနဲ့ခေါင်းလုံးဝမမော့ပါနဲ့မော့ရင်ရိုက်မှာမမော့လဲရိုက်ပါတယ်ရိုက်မော့လဲရိုက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကိုမောက်ရဲ့အိတ်ခိုင်းမင်းတို့မှာအပေါ်ကနေရိုက်ပါတယ်ပိုးစုပက်ဆက်လဲအရိုက်ခံရပါတယ်အဲ့ဒါကတော့ထောင်ဆူလို့ထောင်ပြောင်းတဲ့အထက်မှာကျွန်တော်ပါအပါဝင်အရိုက်ခံရတာပေါ့ဒါဘာဖြစ်ဖြစ်ဘာဖျားသခင်ဂျေဆုတင်နေဘာမှမဖြစ်ဘူးဘာမှပြန်ပြီးတော့မှမခံစားရဘူးဂျေဆုတော်တက်တက်ပဲဖဏနဲ့ရိုက်ခံရလဲဘာမှမဖြစ်ဘူးတနတ်တင်နေအထုခံရလဲဘာမှမဖြစ်ဘူးဘလောက်ပဲဖြစ်ဖြစ်ဖျားသခင်ကကောင်းမြတ်တယ်အခွတ်တတိတရားကျမ်းမာခြင်းပေးတယ်ဒါမလို့ဒါလေးကိုကျွန်တော်စဉ်းစားတဲ့ခါမှာဖျားသခင်ရဲ့ဂျေဇုတော်တက်တက်ကိုချင်းမွန်း၍မကုန်ဂျေဇုချင်းမွန်းခြင်းရဲ့ငါ့ရဲ့ဘုံထင်ရှားစေတယ်လို့ပြောတဲ့အချိန်ဂျေဇုမြတ်မြတ်ချင်းမွန်းပါဘုံပူ၍ထင်ရှားလာလိမ့်မယ်ဒါမလို့ဒါလေးကိုကျွန်တော်စဉ်းစားပြီးတော့တကယ်ပဲယေရှုခရစ်တော်ကိုချင်းမွန်းပါဒုတိယတစ်ချိန်ဟုတ်ပြီတစ်နှစ်ပြည့်ထောင်ဆူလို့ပြောင်းလာတဲ့ခါမှာအင်းစိန်ထောင်မှာပက်ပက်ဆက်ဆက်အရိုက်ခံရပြီးမနေ့မိုးလင်းတော့ကျွန်တော်တို့ကိုထက်စင်မတမထောင်ပြောင်းဖို့အတွက်ကားပေါ်တင်ပါတယ်ကားပေါ်တင်တဲ့အခါကားမောင်းလာပါတယ်ဘယ်ကိုလဲဆိုတော့နေရာတော့မသိပါဘူးကားတော့မောင်းထွက်နေပြီဒါပေမဲ့ရောက်တဲ့အချိန်ကျမှမွန်မြန်ထောင်ဆိုတော့သိရပါတယ်မွန်မြန်ထောင်ကိုရောက်ခဲ့ပါတယ်မွန်မြန်ထောင်ကနေပြီးတော့မှလွတ်ငင်းချမ်းသာနဲ့ဘုရားသခင်ဂျေဇုတော်တက်တက်ပြန်ပြီးတော့မှလွတ်လာပါတယ်ရဲမပြည့်ဘူးလမပြည့်ဘူးနိုင်ငံတော်လွတ်ငင်းချမ်းသာနဲ့ပြန်လွတ်လာတယ်ဖျားသခင်ဂျေဇုတော်ကြောက်ပဲဒါမှမဟုတ်တလေးကိုကျွန်တော်ကြည့်တဲ့ခါမှာမွန်မြန်ထောင်ကိုရောက်တဲ့ခါမှာဖျားသခင်ဂျေဇုတော်ကြောက်နေ့စဉ်ညမနဲ့ဝတ်ပြုရတယ်ကိုးကွယ်ရတယ်နေ့ကင်းနေ့လဲသင်တန်းပေးရတယ်ယေရှုခရစ်တော်အကြောင်းကိုသင်တန်းပေးရတယ်ပထမတစ်ချိန်မှာတော့ထောင်ကျသွားတယ်ကျမ်းစာကိုလည်းတွင်းမရဘူးအလွတ်ရထားတဲ့ကျမ်းချက်တွေပဲဝေငှခဲ့ရတယ်အလွတ်ရထားတဲ့ကျမ်းချက်တွေပဲပြောဆိုခဲ့ရတယ်ဒီတခါတော့ဒုတိယတစ်ချိန်တော့ကျန်းစာအုပ်လဲကင်လို့ရတယ်ကျန်းစာအုပ်လဲဖတ်လို့ရတယ်ကျန်းစာအုပ်နဲ့သင်တန်းလဲပေးလို့ရတယ်ထောင်ထဲမှာလဲပြောင်းလဲလာတဲ့သူတွေရှိတယ်ရှိအဲလူတွေလဲကျွန်တော်စီရောက်လာကြတယ်အခုလဲတချို့အမှုတော်ဆောင်တွေဖြစ်နေပြီတချို့ကလဲမဖြစ်ပါဘူးအဲဘုရားသခင်ဂျေဇုတော်ကြောင့်ဒါလေးကိုကျွန်တော်ပြောချင်ပါတယ်ဒါအဲ့ဒီမှာလွန်ငင်းချင်တာနဲ့ပြန်လွတ်လာပြီးတဲ့နောက်ကျွန်တော်မနမေမတညာအိပ်ပါတယ်ပြီးတဲ့ခါမှာကျွန်တော်ရန်ကုန်ပြန်လာတယ်အဲ့ဒီအချိန်မှာတော့မိမကနောက်ယောက်ျားယူထားပါတယ်ဘာပဲဖြစ်ဖြစ်အဲ့ဒီနောက်ယောက်ျားယူထားပြီးတော့နောက်ယောက်ျားလက်ထက်ကနေကျွန်တော်ပြန်တော့ယူပြန်ယူပြီးတော့မှကျွန်တော်လက်ထက်မှာပဲကျမရေးမကောင်းစွာနဲ့ကျွန်တော်ကုသပြီးတော့မှမိမဆုံးသွားပါတယ်ဘာပဲဖြစ်ဖြစ်ဘုရားသခင်ကိုဂျေဆုတင်တယ်အဲ့ဒီဘုရားသခင်ကကျွန်တော်တို့ကိုသိချစ်လွန်းလို့ငရဲကကိုမသွားစေခြင်းဘူးငရဲဟာအမတန်မှပူလောင်တယ်လူတယောက်နေတဲ့အခန်းက၄ပေပတ်လည်းပဲရှိပါတယ်။အဲ့ဒီ၄ပေပတ်လည်းတဲ့ကိုမိတ်ဆွေသွားကြည့်ရင်တော့ယေရှုမယုံနဲ့။ယေရှုဟာကရင်ဖျားလည်းမဟုတ်ပါဘူး။ကမ္ဘာလောကကြီးထဲမှာရှေ့လေတည်းများသောပုထုရှင်အားလုံးလိုရဖျားဖြစ်ပါတယ်။
အဲ့ဒီဖျားကိုယုံကြည်လက်ခံမယ်ဆိုရင်တကယ်ပဲငရဲကလွတ်မယ်ဆိုတော့အားပေးတယ်တသက်ခံတဲ့အရောက်တိုင်းဖျားရှင်ကောင်းကြီးပေးပါစေ